ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကိုလာချွေရေးသားတဲ့အကျန်းဖတ်စစ်တပ်ရဲ့စီတင်သင်းမောဖောက်ခွဲခံရအိန္ဒိယဘက်ကရခိုင်တပ်တော်နဲ့ဆွေးနွေးဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။မြို့သားညီညွတ်ရေးအစိုးရရဲ့သတင်းဌာနတစ်ခုဖြစ်တဲ့ Public Voice TV မှထီရန်စိတ်ကန်းသူစိုက်ကပ်လာတဲ့လေရင်စီတင်သင်းမောအားရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရင်ငုတ်အထူးတပ်ဖွဲ့မှတရင်ရတင်းမောဘော်ထိတပ်ရွေချိန်ကိုက်ဘုံဖြင့်ဖောက်ခွဲနှိမ့်မြုပ်နိုင်ခဲ့ပြီဖြစ်တယ်လို့ကြေညာချက်ထုတ်ပြန်လာခဲ့ပါတယ်။လိုင်သာယာအင်းစိန်တောင်းကလာရန်ကင်းနဲ့မြောက်တကုံမြို့နယ်များမှာဘုံများဇက်တိုက်စုလို့ပောက်ကွဲမှုများဖြစ်ပွားခဲ့တယ်လို့လည်းတရင်များကဆိုပါတယ်။စစ်ကောင်စီရဖို့နေရာတိုင်းမှာလုံခြုံမှုမရှိတော့တဲ့အနေအထားမျိုးရင်ဆိုင်နေရပြီဖြစ်ပါတယ်။စစ်ကောင်စီကမူ73စီဂါလန2500တဲဆောင်လာတဲ့အင်းနာ6တင်းမောဘော်တို့တင်းကစားရေရင်မှလွှဲပြောင်းပေးစဉ်ပောက်ကွဲခဲ့ခြင်းဖြစ်တယ်လို့သတင်းထုတ်ပြန်လာပါတယ်ရန်ကုန်မြို့ကန်တူကမူ73စီများအားတိလဝါစိတ်ကန်းတွင်သာချပြီးထူမတဆင့်စီတင်ဘောက်စာကားများဖြင့်တဲယူတယ်လို့ဆိုပါတယ်၎င်းတို့ပြောတဲ့အတိုင်း73စီအမှန်ဟုဆိုပါကဥပိုင်လုပ်ငန်းများအတွက်သာဖြစ်နိုင်တယ်လို့ဆိုပါတယ်။မိတို့ပင်စူးစီပြည်သူကာကွယ်ရေးတပ်ဖွဲ့များရဲ့ရဲဝံစွန်စားလှုပ်ဆောင်ခဲ့မှုများကြောင့်ပြည်ပမှတင်းမောများအဝင်ထွက်တန့်သွားတော့မှဖြစ်ပြီးတော့မြမပြည်အားလဲဝါစုံအဖြစ်တတ်မှတ်ခါအမခံကြီးလဲမြင့်တက်လာတော့မှဖြစ်လို့စစ်ကောင်စီအားအထိနာသွားစီတဲ့လှုပ်ရက်လဲဖြစ်ပါတယ်။လက်ရှိမှာ AR သတင်းရပြည်ပမှ73စီတင်သွင်းတဲ့ကုမ္ပဏီများဒေါ်လာရောင်းချပေးနေခြင်းရဲဆိုင်သွားပြန်လို့စိုက်ကပ်ထားသောစီတင်သင်းမောများငွေပေးချေနိုင်ခြင်းမရှိတော့သဖြင့်ဒက်စီပြက်လက်မှုများရန်ကုန်နဲ့မန္တလေးမြို့ကြီးများတွင်တွေ့လာရတယ်လို့ဆိုပါတယ်။မင်္ဂန်ငင်းငယ်ရေးအင်စတီကျူအတွက်အော်စတင်ရှိတက်ဆက်တက်သူမှပမောက္ခ2ဦးမှမြန်မာပြည်ရှိတိုင်းသားလူမျိုးများထံမှစစ်တမ်းကောက်ယူခဲ့ရာမြို့သားညညရေးဆိုးရအားလူလူရဲ့ထောက်ခံမှုဟာလူမျိုးပေါင်းစုံပါဝင်တဲ့ငြိမ်းချမ်းဖွံ့ဖြိုးသောဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ဆောက်ရေးအတွက်အသင့်တော်ဆုံးဖြစ်တယ်လို့ထောက်ခံခဲ့ကြောင်းတွေးရှိရတယ်လို့ပုံစံပြဇယားကွက်နဲ့တူထုတ်ပြန်လာခဲ့ပါတယ်။မြို့သားညညရေးဆိုးရဟာလက်ရှိမှာတိုင်းရင်းသားလက်နက်ကိုင်များအဖွဲ့များနဲ့စီရေးရပူးပေါင်းဆောင်ရွက်မှုများရှိနေတော်လဲနိုင်ငံရေးရမှုမဆူသလောက်သာရှိသေး၍အလေးနဲ့ထား၍အမြန်ဆုံးညှိနှိုင်းဆွေးနွေးရန်လိုတယ်လို့လည်းထောက်ပြသွားခဲ့ပါတယ်။တိုင်းရင်းသားအများစုက၎င်းတို့နယ်မြေများအတွင်းရခင်ကလူဗမာများကြီးစိုးလာမဲ့အရေးကိုစိုးရိမ်နေကြဆဲဖြစ်၍အင်းမလုတ်အဲမလုတ်ဖြစ်နေတဲ့အရေးအားအမြန်ဖြေရှင်းရန်လိုတယ်လို့ဆိုပါတယ်။မြို့သားညညရေးဆိုရမှစစ်တွေမြူရင်းရှိကိုရီးယားဇီယာချမ်ပတ်စစ်တပ်ရဲ့လက်နက်ကြီးများနဲ့ပစ်ခတ်မှုကြောင့်အပြစ်မဲ့ပြည်သူ12ဦးသေဆုံးပြီး80ကျော်ဒဏ်ရာရရှိသွားတဲ့စစ်ရာဇဝတ်မှုအတွက်တရားမျှတမှုပြန်လည်ရရှိရေးရခိုင်တပ်တော်နဲ့ပူးပေါင်းကကြိုးပမ်းဆောင်ရွက်သွားမယ်လို့ကြေညာချက်ထုတ်ပြန်လာခဲ့ပါတယ်။လက်ရှိမှာအောင်မွေးရရခိုင်တပ်တော်ဟာစစ်တွေမြို့မြောက်ဖက်ကီလိုမီတာ30အကွာပုံနာကျွန်းရှိခမရ950ဌာနချုပ်အားသိမ့်ပိုင်ရန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်စစ်ကူလာမဲ့လမ်းကြောင်းကိုပိတ်ဆို့ထားနိုင်ပြီးစစ်တပ်ရဲ့တန်ကြပ်ကရင်းနှီးအားလည်းဖျက်ဆီးနိုင်ခဲ့တယ်လို့ရခိုင်တပ်တော်မှသတင်းထုတ်ပြန်ခဲ့ပါတယ်လက်ရှိမှာစစ်တွေမျိုးလူမှုတဝက်ခန့်နဲ့အုတ်ချုပ်ရေးဘက်မှပုတ်ကူများဟာမျိုးကိုစွန့်ခွာထွက်ပြေးကုန်ကြပြီဖြစ်ပါတယ်စစ်တပ်ဟာနေများနဲ့ဆူရယုံများထဲမှာဝင်ရောက်တက်ဆွဲကခုခံနိုင်ရန်ဆင်သင့်ပြင်ထားကြတယ်လို့ဆိုပါတယ်စစ်တပ်ဟာရခိုင်တပ်တော်ကိုထိုးစစ်ဆင်လာမဲ့အရေးကိုဟန်တားနိုင်ရန်မြို့ဝင်တရားများဖျက်ဆီးပြီးအရက်ဘက်ပြစ်မှတ်များကိုစတင်တိုက်ခိုက်လာခြင်းလည်းဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့ရေတပ်သင်္ဘောများဟာလည်းထိုးသို့သာလုံနိုင်စွမ်းရှိပြီးအခြားတိုက်ခိုက်ရေးဘက်မှတုံးစားမရတဲ့အဖြစ်ကလည်းကလရန်မြစ်တွင်စစ်သင်္ဘော၃စီးနစ်မြုပ်ခံခဲ့ရတာကတတ်သိခံနေပြီဖြစ်တယ်လို့ AOR သတင်းမှစီရေးကျွမ်းကျင်သူတို့ကသုံးသပ်ထားပါတယ်။ယခုကအိန္ဒိယဘက်ချမ်းမီဇိုရန်ပြည်နယ်မှလွှတ်တော်အမတ်များဥဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာရခိုင်တပ်တော်နဲ့လာရောက်တွေ့ဆုံပြီးလမ်းပန်းဆက်သွယ်ရေးနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးကလရန်မြစ်စီမံကိန်းကိုဆွေးနွေးခဲ့ကြတယ်လို့ဟိန္ဒူသတင်းစာကြီးမှဓာတ်ပုံနဲ့တကွအကျေတဝင့်ရေးသားဖော်ပြထားပါတယ်။၂
2024 American Suya Ma, Chimian and Mutami Tati Shemia Sugu, Yama, Mutami, Dom Yinzu, Wema, Afghanistan, Bangladesh, Belarus, Bosnia and Herzegovina, Cuba, Ecuador, Iran, Japan, Morocco, Uganda, Nangan Yama, Mutami Miana do, Yashi, Tore, Surago, Megan Nanganai, Wunji, Tanama, Topian, Sayema, Pashi, Lagevari. Suyashi Dumiago, Mala, Lee, and Manangayai, Wunji, Antony Blinken, Tamara, Garo, J. Biden, Duma, P. Chimian, Tome, Lu, Diavale. Dom Yuzuwe, and Nangan Rishi, Mutumimia, Kalitongemia, CN, Nwamba Dumia, Madame Maswamia, LGBT Jumia, to Chigan, Queenyamiane. Tayamia Damu Yashi, to a move on Naya, Jogangu, Manamani, Kame. ကျနိဗာမှာကျင်းပလျက်ရှိတဲ့ကုလသမဂ္ဂလူခွင့်ရေးကော်မရှင်မှာဥက္ကဋ္ဌဖြစ်သူဘော်ဂေါ်တက်မှာမြန်မာပြည်သူများဟာ၎င်းတို့အတွက်ပုံမှုကောင်းမွန်လုံခြုံမှုရှိတဲ့အနာဂတ်ပေါ်ထွက်လာရေးမျှော်လင့်ချက်အားရရာတိုင်းကိုစွန့်လွတ်အနစ်နာခံကာစုပ်ကင်ထားဆဲဖြစ်၍နိုင်ငံတကာမှာထောက်ခံပံ့ပိုးမှုပေးရန်လိုအပ်နေတယ်လို့မိန်ကုန်းထဲမှာထည့်သွင်းပြောဆိုသွားခဲ့ပါတယ်။လူခွင့်ရေးကော်မရှင
Uha, Lijon, and Lenaji, Pika Mujo, the Songa Jim Pidelu, Subari. Lagoma Nangaragani Pim Yama, Pia Poma Piambi, Ion Sai Pido, Anadin Poet, Lawedo, Lenamia, Lien Zimian, Nanganyan, Wimia, Mayoshi, Piatta, Pi and Le, Taman Tong Su Jo, Tedwin Piocha Tovari. Pidure Kugan Tulan Sit, Mocha Oyame.